အခုရောက်ရှိနေတဲ့နေရာကတော့ဒီပူလိုက်မိုးရွာနိုင်တယ်ဘာမှမသွားဖြစ်ပါဘူးဗျာဒါနဲ့ဒီတိုင်းမြင်နေကြဆိုပေမဲ့ခါမှမဝယ်စားပူတဲ့ ice cream ကိုကျွန်တော်တောက်ဝယ်စားဖြစ်ပါတယ်စကိုလိုက်ကြည့်ကြအောင်ဗျာဒီအခုလိုချေတဲ့အသီးနှမျိုးကိုအောင်းပြီးတော့ထည့်ခိုင်းလို့ရပါတယ်ခင်ဗျာကျွန်တော်က berry tea နဲ့ strawberry ကိုယူလိုက်ပါတယ်ခင်ဗျာဒီကမောကကျွန်တော်တို့ပုံမှန်ဝင်စားနေကြတဲ့ 7-Eleven ဒီ base မှာလည်းလုံးဝမတူပါဘူးဗျာသူ့ရဲ့ရတာကတော့ကျွန်တော်တို့လုံးဝတမူထူးခြားပါတယ်သူ့ရဲ့အရသာကတော့ ready made ရတာမဟုတ်ဘဲနဲ့ဒီအနှစ်ကိုစားတယ်လို့ခံစားရမှာဖြစ်ပါတယ်ယူကြီးမင်းတို့လည်းကျွန်တော်တို့ဒီဆိုင်လေးတွေ့လို့ရှိရင်လည်းခဏခဏကြော်မသွားပါနဲ့ဗျာအားလုံးဝင်ဆိုင်ပြီးတော့ဖိုင်းကြည့်ပါပြီးတော့ပြီဆိုတော့ဒီကိုလိုချီတဲ့ sauce ကိုထည့်လို့ရပါတယ်။ရပါရှိပြီးတော့စားလို့ကောင်းပါတယ်။ပေးရတယ်နဲ့တတ်ပါခင်ဗျာ။ဒီဗီဒီယိုကိုအစဆုံးကြည့်ရှုပေးရတဲ့အတွက်အရင်ကကြည့်ဦးတင်ပါခင်ဗျာ။နောက်ဗီဒီယိုမှာဆက်ပါခင်ဗျာ။